အားလုံးပဲမင်္ဂလာပါရှင်ဂျင်းပြားတံမြာပေါင်းပြုလုပ်နေကိုတင်ဆက်ပေးပါမယ်ပထမဦးဆုံးတံမြာသီးတွေကိုရေစင်အောင်စေးပါစေးပြီးသားတံမြာသီးတွေကိုစားနေနေပြီးတော့တေချာပုတ်ပြီးတော့နောက်တစ်ခေါက်ရေထပ်စေးပါရှင်ဖန်စလုံးဖြစ်ဖြစ်ဖန်ပလင်းဖြစ်ဖြစ်အစင်ပြေတဲ့တခုခုတည်းကိုထည့်ပါမယ်ဖန်ဖြစ်ရပါမယ်ရှင်တံမြာသီးကိုလေးစိတ်စိတ်လိုက်ပါပြတ်ထွက်သွားအောင်မစိတ်ပါဘူးလေးချမ်းချမ်းလိုက်တဲ့ပုံစံပါပဲတံမြာသီးထိတ်ကအညာလေးတွေရှိရင်ဖယ်ပေးလိုက်ပါတံမြာသီးလေးတဲ့ခါဓာတ်မရှောင်ဂယူဆိုင်ပါရှင်ကျမကတော့အလွယ်တကူပဲလက်ပေါ်မှာတင်လေးပြလိုက်တာပါတကယ်ချင်းတော့ကတော့စစ်နေလုံးပေါ်မှာတင်လေးပါရှင်စီးပီးသားတံမြာသီးလေးတွေရဲ့ဂျားတဲ့ကိုစားအနေငယ်ထည့်ပါမယ်စားတွေတိတ်အများကြီးထည့်စရာမလိုပါဘူးနည်းနည်းဆိုရပါတယ်ရှင်နှစ်တက်ကိုအခွန်နွားပြီးတော့ပပလီပြီးတော့ထည့်ပါမယ်ရှင်ဒီပြားတံမြာပေါင်းပါဆိုရင်အမျိုးသားရောအမျိုးသမီးရောသုံးဆောင်နိုင်ပါတယ်ဘိုက်ကိုလည်းတိတိတသာချက်စေပါတယ်ဘိုက်ပူတဲ့အမျိုးသားတွေရောဘိုက်ပူနေတဲ့အမျိုးသမီးတွေရောဘိုက်ချက်စေခြင်းနဲ့ဆိုရင်တော့မှန်မှန်မိဝဲပါရှင်ငရုတ်သီးစိတ်၄-၅တောင်းကိုလည်းအညာချွေးရေးဆေးပြီးတော့အတောင့်လိုက်ထည့်ပါမယ်ရှင်ဂျင်းလေးတွေပါပါလီပြီးလို့ရှိရင်တံမြာရည်ထည့်ပါမယ်ရှင်တံမြာရည်ကိုပလင်းလိုက်ဝဲလို့ရရင်လည်းထည့်ပါမရရင်လည်းတံမြာသီး၃လုံးလောက်ကိုညှစ်ပြီးတော့ထည့်လိုက်ပါရှင်ပလင်းလိုက်ထည့်ရင်တော့လက်သုံးလောက်လောက်ထည့်ရပါမယ်ဒီနည်းဟာဆိုရင်တံမြာသီးတစ်နက်လောက်ရင်လည်းဒီတိုင်းပါပဲရှင်ကြိတ်စရာမလိုပဲအလုံးလိုက်ကိုမဆလာနဲ့ပြန်ပြီးတော့နှက်လိုက်လို့ရှိရင်တံမြာသီးတစ်နက်ဖြစ်သွားပါပြီရှင်ကျမကဖန်စလုံးနဲ့လှုပ်တဲ့အတွက်ကြောင့်မလို့အပေါ်ကနေပြီးတော့ပလတ်စတစ်ဘားလေးကိုအုပ်လိုက်ပါမယ်တကယ်လို့ပလင်းနဲ့လှုပ်တယ်ဆိုရင်တော့အပေါ်ကနေပြီးတော့အဖုံးဖုံးလိုက်ရုံပါပဲရှင်ပြီးရင်တော့အိမ်ရဲ့နေကောင်းကောင်းပူတဲ့နေရာမှာထားပေးလိုက်ပါရှင်ဒါလေးကတော့ကျမအရင်တုန်းကလုပ်ထားတဲ့ဟာလေးပါအမြသီးသနက်လှုပ်ချင်တဲ့သူတွေကတော့ညိုပြီးတော့ဣနေတဲ့အထိနေလမ်းမှာပြီးရင်တော့မက်ဆလာထည့်ပြီးတော့အမြသီးသနက်လှုပ်လို့ရပါတယ်သုံးရက်နေလို့ရှိရင်တံမြာသီးလေးတွေကိုအပေါ်အောက်လှန်ပေးပြီးတော့ပလတ်စတစ်ကိုလည်းလဲပေးပါပလင်းနဲ့လှုပ်တယ်ဆိုရင်တော့ပလင်းလေးကိုလှုပ်လှုပ်ပြီးတော့အပေါ်အောက်မျှသွားအောင်တံမြာသီးလေးတွေကိုလှည့်လည်ပေးပါရှင်တံမြာသီးလေးတွေအားလုံးအညိုရောင်ဖြစ်သွားပြီဆိုရင်တော့ပေါင်းလို့ရပါပြီအစိမ်းရောင်အဝါရောင်ကျန်နေသေးရင်တော့အညိုရောင်ဖြစ်တဲ့အထိနေလှမ်းပါရှင်ထမင်းပေါင်းထဲမှာရေခံပြီးတော့ပေါင်းနိုင်သလိုမိဘဝပေါ်မှာလည်းဇလုံးလေးအောက်မှာရေခံပြီးတော့ပေါင်းနိုင်ပါတယ်ရှင်။ပေါင်းပြီးသားတံမြာသီးလေးတွေကိုအေးအေးခံပါအေးသွားလို့ရှိရင်ကြိတ်ဆက်ထဲကိုရေအနည်းငယ်ထည့်ပြီးတော့ကြိတ်လိုက်ပါရှင်။ရေတွေအများကြီးမထည့်ပါနဲ့လက်နှလုံးလောက်ထည့်ရပါပြီ။ကြိတ်လိုက်လို့ရှိရင်ခက်ပြစ်ပြစ်အနေထားရပါမယ်။ကြိတ်ဆက်မသုံးရင်တော့ငရုတ်စုံထဲမှာပဲထည့်ထားလို့ရပါတယ်ရှင်။ဒီချပွေးကောင်အမုတ်ပြားရည်စနွေးမုတ်ထည့်ပါမယ်ပြားရည်စစ်စစ်ရရင်ပိုကောင်းပါတယ်ရှင်
ติจบุยก้าวอ่ำโมยายเลยเทบะมียายเลยติจบุยก้าวอ่ำโมลบีรอเทบะเช่นตามยาดีคนนั้นลงโอ้ติจบุยก้าวโมนั่งส่งก๋วยเทบะเลยกาแฟส่งเนี่ยบะพี่อายยารอนั่งส่งตัวโมต้องส่งเทบะเช่นติจบุยก้าวโมงาขณะก๋วยสิริโอเพชรไปดูพี่อายสิสกาเลยขณะกูยังตุยตาเรียวตั้งเส้นปีวาเรชินติชาตมาอุ้มวยปีเนาะสนุ่มมากกูกาแฟส่วนเนี่ยจะส่งเราเทวาเช่นสนุ่มมากกับบาลูเซียเลยสุดอ่ะสิ่งที่กูพิจิวาเรขณะกูเรียนมาชีเรสิ่งที่เราเผชิญไปดูวิจารณ์สิ่งเหล่านั้นเป็นบุปผาเลยตาเหี่ยวเลยสูบีลาบาสิวาเลยเช่นอารมณ์ปีต่อไอ้น้องเพิ่มเล่นคู่เรามาเทปีรอดติงท่าไหนมาเลยยังเกิดอะไรมาเทียมลูบ่าวอีเดนี่ยามาเวท่าท่าลุยาวาเลยเช่นกาแฟโซนเนี่ยมันนั่นนั่งส่งยานนั่งส่งซาตงเจมเพ่ขณะกูจิเล่สิจารลาบาปีรอดจะมาอีเนี่ยยืนยูบาเลยเช่นจำมาหนูพี่ลาบาบีเปรียบเช่นเสียก้อนเนี่ยบัวลีรีไปใส่จ้าวาสิลูสุดท้องไปไล่ป่าเลยเช่นเจสุดมาเลย